mașină. Soaro, Sydney a mortgage broker va. Soa Sydney ma ni vime. Australia de tai lunga. Ne mariu. Home loan ne patei. Kame kunini a pipare. Soa peita cu bangani. Home loan au minzoa iubi nai mada. Banga so un sau nga pe la pipare. Peita ca so de viama pe ziam lubavu. So ne pio doame topica ro. No? Ancient nene channare lu upi au pelu lom lebo no di di ne 2021 nio pio piama pipare no ok aro ancient nene channa toare lu tiau ca pio rao so pian pio chin pipare aro balom le so patama ko ne bo ain yin wo ara bo no aro ne bo ain wo bi chan ne Yeni mio name investment any wo no tua patama bai maro no nga ga kaung ne any wo a yin we ba de aro nga ga wo renter yi lo kho ja de ai renter yi wo belo twa ya le so ro ta nit long ya me ai nga ga win win divided by ain tan bo bo no a ra o 100 ne myaw yin renter yi ya ba de a ra တနှစ်ကို4%ဝင်လား6%ဝင်လားပေါ့နော်အဲ့လိုပထမအိမ်တွေကို rental ကြီးများတဲ့အိမ်ကိုဝယ်ရပါတယ်အဲ့တော့5%လောက်ရရင်ကောင်းတယ်ပေါ့နော်8 to 9% ဆိုရင်တော့အရန်ကောင်းတယ်ပေါ့အဲ့တော့ rental ကြီးများတဲ့ဟို rental ကြီးများတဲ့အိမ်တွေဟာနော် property တွေဟာတန်ဖိုးတက်ဖို့ကြတော့နည်းနည်းနှေးတတ်ကြပါတယ်အဲ့တော့တန်ဖိုးလဲတက်ချင်တဲ့ render ကြီးလဲကောင်းချင်တော့ဆင်နီမှာဆိုရင်တော့အနောက်က granny flat ဆောက်ကြတဲ့เนาะအဲ့လိုပေါ့တခြားမြို့တွေမှာလဲအိမ်တချမ်းထဲမှာပဲနှစ်အိမ်နီးမျိုးစုံနဲ့ဆောက်ချင်အဖြစ်အဲ့လို အိမ်တန်ဖိုးလဲတက်တယ်เนาะဒီ render ကြီးလဲတက်လာမှာဖြစ်ပါတယ်เนาะနောက်တစ်ဆင့်ကြတော့သူကဘလို့အိမ်နေရှာလဲဆိုတော့အရန်တကြီးတွေကောင်းတော့ထပ်ထပ်ချီးလို့ရတယ်ပေါ့เนาะအနောက်တစ်ဆင့်ကြတော့သူကဘလို့အိမ်နေရှာလဲဆိုတော့ကိုပြင်လို့ရတဲ့အိမ်ပေါ့เนาะအိမ်ကပြင်စရာမရှိဘူးတက်နေရုံပဲဆိုရင်ကိုမှပြင်ခွင့်မရှိတော့ဘူးဈေးလဲနှိမ်လို့ရမှာမဟုတ်ပေါ့เนาะအဲ့တော့လူတော်တော်များများကဒီမှာလူတိုင်းလိုလိုအလုပ်ရှိကြတဲ့အတွက်အစဉ်အသင့်နေလို့ရတဲ့အိမ်ပဲနေချင်ကြတယ်အဲ့တော့တော်တော်များများဟာမကြိုက်ဘူးပေါ့အဲ့လိုအိမ်တွေကဒါပေမဲ့ကိုကအိမ်နဲ့ကိုရဲ့ဝင်ငွေတိုးတက်အောင်လုပ်ချင်တဲ့လူတွေလောက်ပဲအဲ့လိုအိမ်မျိုးကိုကြိုက်ပါတယ်အဲ့တော့ပြင်စရာလိုတဲ့အိမ်ပေါ့နော်အဲ့လိုဟိုဖြိုချမဲ့အိမ်ဆိုလဲဘက်နေကအပေါင်လက်မခံပါဘူးအဲ့တော့ငှားလို့တော့ရသေးတယ်ပြင်စရာလိုမဲ့အိမ်တွေကိုဝယ်ရင်เนาะဈေးကိုနှိမ်စစ်လို့ရတယ်ပြင်လိုက်တဲ့အခါမှာလဲတန်ဖိုးတော်တော်တက်လာနိုင်ပါတယ်အဲ့တော့ကိုကကိုအလုပ်ဆက်လုပ်လို့ရတယ်အဲ့ဒီအိမ်ကိုလူတွေငှားပြီးတော့ပြင်လို့ရပါတယ်เนาะအဲ့လိုပြင်ဆင်ပြီးသွားရင်เนาะแบงค์โอ้ไอ้เอ็งเนี่ยตําโบ้เปลี่ยนแผ่คายมาไอ้จ่ายซอโรสีลาไปแล้วแบงค์อ่ะโอ้ซี้แผ่ตาอะกางซงแบงค์โอ้เนาะซี้แผ่ตาอะกางซงแบงค์มาเปลี่ยนชี้ไปแล้วถ้าเวยมาဖြစ်ပါတယ်အဲ့တော့ซอโรอ่ะซอโรလဲเบแบงค์อ่ะซี้แผ่ตากางแล้วဆိုတာจูไม่ตีနိုင်အဲ့တော့แบงค์2คู่3คู่ซี้แผ่ไปတယ်อะกางซงแบงค์โอ้နောက်တစ်เอ็งด้วยชี้ไปတယ်ဒါမှဒီအိမ်ကတန်ဖိုးတက်လာလေလေအဲ့ထက်ကပတ်စံထုတ်ပြီးတော့ချီးလို့ရလေလေပေါ့နော်အဲ့လိုလုပ်ပြီးတော့တန်ဖိုးတက်လာတာကိုအသုံးပြုပြီးတော့နောက်တအိမ်ဝယ်အဲ့လိုဝယ်ရတာပေါ့နော်အဲ့တော့ရှိတဲ့အိမ်ကြီးဟာငှားကားကိုလည်းဝင်ငွေအနေနဲ့သုံးလို့ရတာပေါ့အဲ့တော့အလုပ်လုပ်တဲ့ဝင်ငွေကိုနော်အလုပ်လုပ်တဲ့ဝင်ငွေရဲ့သုံးပုံတစ်ပုံလောက်ပဲဘန်ကเนาะချီအားအတွက်အသုံးပြုတဲ့ဒါပေမဲ့ဒီ
expense no bida 80% long tong ne twa chang ko chi a do se ba de no da chang dilo lout da le pasat ngwe chi de a mya yi do tet nai ma de no a lo alo we yin ne a so cha bu de so ti ti yaw so yin wo wo ma be lout de da ba me tu wa no sa ti de ga te te cha cha lout de twa tu ma ain 16 long naw pai ne so ro de ya belau pe wingwe kaung kaung wingwe kaung ne lu a thwet ngwe le kaung ne ka so le kaung kaung si chin ne ain so le kaung kaung ni chin ne ta thami ye so le 5 star tha chin ne twet win win ne win na kaung ni thwet da kaung ni ne chan ne ngwe ya taim ma shi ba u dilo ain ni we tha ma da ko ye chan da mu wo do tet si da phit ba de a ro da so financial advice pay da ma hop bu so wa wadana ba de atwet tu mya wo le kaung sa si chin ne atwet ti tat mya wo share pay chin da phit ba de no a ro di post le ya mait swe ye tangay chin ni mi ta su re ko a chou pyu me thin yin like and share le lou pay ba lo taung so ba de tu ra so si la pi lo home loan lou lo aw myin yin a no ไอ้ตังเงินจิงหัวเมษวยหัวฮอลิเดย์บัตรไปมาဖြစ်ပါတယ် unlimited expiry date ပါเนาะအဲ့တော့ကိုဗစ်ကတော့ဒီနေ့လွတ်ကြမှာပဲဟုတ်တယ်မလားသွားလို့ရပါတယ်အဲ့ဒီဘောက်ချာတွေကတခု6,100တန်ပါတယ်โอเคအဲ့တော့အစောရဲ့ contact detail အားလုံးလည်းဒီ post မှာရှိပါတယ်အားလုံးကြံမှာချမ်းသာလမ်းပြကြပါစေကျေးဇူးတင်ပါတယ်ရှင်